ရခိုင်ပြည်နယ်ကြောက်ဖြူခရိုင်ပြည်ချိုင်းရေးနယ်ပြည်သူ့ဆက်ဆံရေးဦးတည်ဌာနနှင့်အစိုးရနည်းပညာကောလိပ်ကြောက်ဖြူတို့ပူးပေါင်းပြီးလူငယ်နှင့်စာပတ်ကြီး၏အကျိုးကျေးဇူးကောင်းစဉ်ဖြင့်လူငယ်စကားဝိုင်းကိုယနေ့နေ့ပိုင်းကအစိုးရနည်းပညာကောလိပ်ရှိစုဝေးခမ်းမ၌ကျင်းပခဲ့ကြောင်းသိရှိရပါသည်။ရှေးဦးစွာကြောက်ဖြူခရိုင်စီမံအုပ်ချုပ်ရေးအဖွဲ့ဝင်လူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝန်ကြီးဌာနခရိုင်ဦးစီးမှုဒေါက်ကေတီဝမ်ကအဖွဲ့မှစကားပြောကြားပြီးပြည်ချိုင်းရေးနှင့်ပြည်သူ့ဆက်ဆံရေးဦးတည်ဌာနမှလက်ထောက်ညွှန်ကြားမှုဒေါက်ချစ်တန်ကလူငယ်စကားဝိုင်းပြုလို့ကျင်းပရကြီးဤရွယ်ချက်အားရှင်းလင်းပြောကြားခဲ့ပါတယ်ဆက်လက်ပြီးလူငယ်စကားဝိုင်းကိုကျင်းပခဲ့ရာပြည်ချိုင်းရေးနှင့်ပြည်သူ့ဆက်ဆံရေးဦးတည်ဌာနမှဦးတည်ရရှိဦးသိန်းထွန်းအောင်မှမော်ဒရိုက်တာဖြစ်ပါဝင်ဆောင်ရွက်ပြီးတော့အစိုးရနည်းပညာကောလိပ်ကြောက်ဖြူမှလက်စစ်စွမ်းအားအင်ဂျင်နီယာပရမတ်နှင့်ကျောင်းသားမောင်ညံထက်လင်းမြို့ပြအင်ဂျင်နီယာပရမတ်နှင့်ကျောင်းသားမောင်ငင်းခန့်သူလက်စစ်စွမ်းအားအင်ဂျင်နီယာပရမတ်နှင့်ကျောင်းသားမောင်မျိုးတဲလက်စစ်စွမ်းအားအင်ဂျင်နီယာပရမတ်နှင့်ကျောင်းသားမောင်နိုင်တန်းဦးလက်စစ်စွမ်းအားအင်ဂျင်နီယာပရမတ်နှင့်ကျောင်းသူမတ်ထရဝေနှင့်လက်စစ်စွမ်းအားအင်ဂျင်နီယာပရမတ်နှင့်ကျောင်းသူမအေးသိန်းတို့ကလူငယ်နှင့်ဆက်ပတ်ချင်း၏အကျိုးသေးသူကောင်းစဉ်ဖြင့်အသီးသီးဆွေးနွေးခဲ့ကြပါသည်ဆွေးနွေးပွဲကိုတက်ရောက်လာကြတဲ့ကျောင်းသားကျောင်းသူများကဆွေးနွေးပြကြကြများပေါ်မိမိတို့သိရှိလိုသည့်များကိုမေးမြန်းခဲ့ရာဦးဆောင်ဆွေးနွေးသူများကပြန်လည်ရှင်းလင်းဆွေးနွေးဖြေကြားခဲ့ပါသည်ဥဆောင်ဆွေးနွေးသူများကိုပြင်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမှပေးအပ်သည့်အမတ်ရတက်ဆောင်များကိုတာဝန်ရှိသူများကပေးအပ်ချိမိခဲ့ကြပြီးတော့အစိုးရနည်းပညာကောလိပ်ကြောက်ပြူမှအကြောင်းကြီးဒေါက်တာအောင်မမကျေးဇူးတင်စကားပြန်လည်ပြောကြားခဲ့ပါတယ်။လူငယ်နဲ့စာပတ်ကြီးအကျိုးကျေးဇူးကောင်းခြင်းဖြင့်ပါဝင်ဆွေးနွေးခဲ့ကြတဲ့ကျောင်းသားကျောင်းသူများကိုလည်းယခုလိုမေးမြန်းထားပါတယ်ခင်ဗျာ။ဟုတ်ကဲ့ပါကျွန်တော်နာမည်ကတော့မောင်ညင်ထင်းလေးပဲဖြစ်ပါတယ်။ကျွန်တော်ကတော့ First Year Electrical Power Major မှဖာစီရကျောက်သားဖြစ်ပါတယ်ကျွန်တော်တို့ဆွေးနွေးမယ့်အကြောင်းအရာကတော့လူငယ်နဲ့စာပေရှင်အကျိုးကျေးဇူးဆိုတဲ့ဒီလူငယ်စကားဝိုင်းလေးအကြောင်းကိုဆွေးနွေးတော့ဖြစ်ပါတယ်ဒီစာပေဖျော်ရှင်ရပြပေါ့နော်ကျွန်တော်တို့လူတွေရဲ့ဘဝတွေကျွန်တော်တို့လူငယ်တွေရဲ့ဘဝတွေကိုဒီပြုတ်ပြင်ပြောင်းလဲနိုင်စွမ်းရှိတဲ့အကျိုးကျေးဇူးတွေကိုကျွန်တော်တို့ကဆွေးနွေးတော့ဖြစ်ပါတယ်လူငယ်နဲ့ဒီစာပေပတ်သက်ဆွေးနွေးမှုပြီးတော့ဒီကျွန်တော်တို့လူငယ်နဲ့ပေါ့နော်ဒီအရှင်းရီမရှက်ပြောင်းရီမရှက်ပြောင်းလဲလူငယ်တွေကိုပေါ့နော်ဒီစာပေထကြွရှိရပြီပေါ့နော်ဒီအကျိုးကျေးဇူးများရရှိနိုင်မှုစသဖြင့်ကောက်စီနဲ့ဆွေးနွေးတော့မှာဖြစ်ပါတယ်ဖက်ကေးတဲ့စာအုပ်တွေပေါ့နော်ဒီဥမာပြောရမယ်ဆိုရင်ဒီဆရာရှိဦးမျိုးရေးသားထားတဲ့လင်္ကာတိဘရှိသူပြီးတော့ဒီချမ်းမြေဝေးဆရာချမ်းမြေဝေးဘာသာပြန်ထားတဲ့ပေါ့နော်ဖရာရီလန်ခွေစတဲ့ဒီစာအုပ်စက်တိုင်းကိုဖက်ပြီးတော့ဒီလက်တွေ့ကျေးသုံးခဲ့တဲ့စာအုပ်တွေနဲ့ပေါ့နော်ကျွန်တော်ကတော့ဒီအဲ80စာအုပ်တွေကောက်နှုတ်ပြီးတော့ကျွန်တော်ကဆွေးနွေးတင်ပြတော့မှာဖြစ်ပါတယ်ဟုတ်ကဲ့ပါများဒီလိုမျိုးဆွေးနွေးပွဲလူရှာပြီပေါ့နော်ကျွန်တော်တို့ကဒီကျွန်တော်တို့ရဲ့စာပေရှင်းစွန်းရည်စွန်းအားတွေပုံမတုတ်ပေါ်လာမယ်ကျွန်တော်တို့စာပေရှင်းစွန်းရည်ပုံမတုတ်တော့ပေါ်ပြီးတော့ဒီတုတ်တဲ့ပေါ့နော်ကျွန်တော်တို့တဲ့ဖွံ့ဖြိုးတဲ့ဒီလူအသားဝါးတစ်ခုကိုတည်ဆောက်နိုင်မယ်ဆိုကျွန်တော်ယူကြည်ပါတယ်ဒါကြောင့်မို့လို့ဒီလူငွေတွေကိုဒီလိုမျိုးဆွေးနွေးပွဲတွေမှာပေါ့နော်ဒီပါဝင်ပေးဖို့အတွက်လေလူငွေတွေကိုတိုက်တွန်းရှင်ပါတယ်ကျွန်တော်နာမည်ကတော့ ONG EB မှာမောင်ရွတ်တက်ဖြစ်ပါတယ်ဒီနေ့ပဲမှာတော့ကျွန်တော်ကစာပေနဲ့လူငယ်စာပေရှင်းလူငယ်နဲ့အကျိုးဆိုတဲ့ကောက်စနဲ့ဆွေးနွေးတော့ဖြစ်ပါတယ်အာဒီကောက်စင်လေးမှာကျွန်တော်ဖတ်ထားတဲ့ပေါ်တော့ဗုဒ္ဓဆာပေတဲ့အကြောင်းတွေ activity ဆာပေတဲ့အကြောင်းတွေပေါ့ဗုဒ္ဓဆာပေတဲ့ဘာတွေရတယ်ဆိုတော့ကျွန်တော်ငငယ်နဲ့သိခွင့်ရတယ်တစ္ဆာလေးပါအကြောင်းတို့မက်ဂစ်ရှစ်ပါအကြောင်းတို့ကျွန်တော်ကဆွေးနွေးတော့ဖြစ်ပါတယ်ဒီဆွေးနွေးပွဲတွေဆိုတာကပေါ့နော်တရားသိတာတွေကိုတရားကဖလေတာပေါ့နော်အဲတရားနဲ့တရားအမြင်မရှင်းအမြင်ရှင်းရမတူရပါဘူးဒါကြောင့်တရားအမြင်ကိုတရားသိခွင့်ရမယ်ကိုယ့်အမြင်ကိုလည်းသူများရှာဖြေခွင့်ရပဲအတွက်ဒါအကျိုးကျေးဇူးတွေရှိပါတယ်အော်ကျွန်တော်လိုပဲပေါ့နော်ကျွန်တော်သိတယ်လို့မျိုးတော့ကျားတငယ်ချင်းတို့လည်းသိစေချင်တယ်ပေါ့နော်ဗုဒ္ဓဆာပေဆိုတာကဒီတန်တရာဒီဘဝအတွက်တော့မဟုတ်ဘူးနော်နောက်တန်တရာအတွက်ပါကောင်းတဲ့အကျိုးအဆက်တွေရရှိမယ်ပေါ့နော်အဲ့အရာတွေကိုကျွန်တော်သိတယ်လို့သူများတို့ကသိစေချင်တဲ့သဘောပါ။အော်လူငယ်တွေကိုလည်းဒီလိုဆွေးနွေးပွဲတွေမှာကိုယ့်အမြင်သူ့အမြင်ကိုဖလှယ်ကြပါလို့တိုက်တွန်းရှင်ပါတယ်။ပြန်ကြားရင်လည်းပြည်သူဆက်ဆံရေးဦးစီးဌာနနဲ့အစိုးရနေ့ပြန်ကြားကောလိုက်ကြပြီလို့ပြုပေါင်းကျင်းပါတယ်။အခုလိုပွဲတွေကိုအထူးကျင်းပပေးတဲ့လူချင်းမင်းတွေကိုအထူးပဲကြိုးတင်ပါတယ်။နောက်လဲဒီလိုမျိုးပွဲတွေအများကြီးကျင်းပနိုင်ပါစေလို့လည်းဆုတောင်းပေးပါရစေ။ဟုတ်ကဲ့။ကျွန်မကတော့ First Year EB မှာပညာသင်ကြားနေတဲ့မားတထက်ဝယ်ဖြစ်ပါရှင်။ပြောပြချင်တဲ့အကြောင်းအရာကတော့ကျွန်မစာဖက်ရှင်မှာရလိုက်တဲ့သိပညာတွေကိုတစ်ချက်ချင်းတစ်ချက်ချင်းတငယ်ချင်းတွေကိုမျှဝေပေးရှင်ပါတယ်။လူငယ်တွေအခုခင်မှာဆိုလူငယ်တွေဟာစိတ်ကြယောဂါတွေစိတ်ဝင်တာတွေအများကြီးခံစားနေရတဲ့အတွက်အေးဒီအဲ့လိုဖြစ်ရင်ဘလို့စာပေတွေကိုဖတ်ရှုတင်လဲဆိုတာကိုအဓိကထားပြီးပြောပြတော့မှာပါစာပေစကားဝိုင်းတွေရှာပေးကြရပြင်ကျမတို့တဦးတယောက်မှရှိတယ်ကျမတို့တွေစာပေဟောပြောမယ်တဦးတယောက်မှရှိတဲ့အကျဉ်းတွေကိုအရှားသူတွေကိုမျှဝေလိုက်ရှင်းပြအပြည့်အရင်အကျိုးထူးစေပါတယ်ဒီလိုမျိုးပွေးချပွေးတွေတို့ပေးရလဲအရင်ကောင်းပါတယ်ဘာလို့ဆိုတော့တဦးတယောက်မှရှိတဲ့အကျဉ်းတွေကိုအရှားသူတွေပါ share ခွင့်ရတဲ့အတွက်နဲ့အကျဉ်းတွေဟာ
ပို့ပြီးတော့အသိဉာဏ်တွေပို့ပြီးတိုးစီလို့ထင်ပါတယ်လူငယ်တွေကအခုခေတ်မှာဆိုလူငယ်တွေဟာဆိုရှယ်မီဒီယာတွေမှာ new fit TikTok တွေမှာအမြင့်အရှင်ကုန်ပြီးတော့နေရရှိတယ်ဒါကြောင့်ကျမတို့ဒါကြောင့်ကျမတို့ပြင်ဝင်ခြင်းမှာပို့ပြီးတော့စာဖက်တင်တယ်လို့ထင်ပါတယ်ကျမတို့လူကျမလူငယ်တွေက game တွေဆော့ဖြစ်တာလေတော့ကိုဆော့ဖြစ်တာဆော့ဖြစ်တာကလည်း game တွေဟာလေလေကူကူနဲ့ဆော့လို့ရတယ်လို့ပဲအမြဲပေါ်ပေါ်လွင်လွင်ရှိပေါ်ပေါ်လောလောရှိပါတယ်ဒါကြောင့်စာအုပ်တွေကိုလည်းပဲကျမတို့ပြင်ဝင်ခြင်းမှာနံပြင်ဝင်ခြင်းမှာစာကြေးတိုက်တွေစာရွက်တွေလက်ကဲစာဆောင်တွေမဂ္ဂဇင်းတွေကိုကိုယ့်ရဲ့ပြင်ဝင်ခြင်းလမ်းရက်ွက်တွေမှာထားသိနေလို့ထားသိလို့ထင်ပါတယ်စာအုပ်စင်ဖြစ်ဖြစ်ထားသိလို့ထင်ပါတယ်ပြီးတော့ဒီအကြောင်းတွေမှာဆိုရင်လေစာကြည့်လိုက်မှာလူငယ်တွေဖြစ်တိုက်တဲ့စာအုပ်တွေစာအုပ်တွေဟောပြတဲ့စာအုပ်တွေဘက်ဆယ်လာစာရေးဆရာကြီးတွေစာအုပ်တွေကိုအများကြီးထားဖြစ်ထားရှင်ထားရင်ပို့ပြီးတော့စာဖက်ကောင်းနေပြီလို့ကျမတို့ထင်ပါတယ်စာကြည့်ရတဲ့အများကြီးထားသင့်ပါတယ်ပြီးတော့ဒီလိုမျိုးစာပေဟောပေါ်ဝေးဟောပြောဝေးစာပေစကားတွေပြောရှာပြီးစာမဖက်ရှင်တဲ့သူတွေကိုတော့မှစာဖက်ခြင်းခရရတဲ့ဘုရားတွေကိုရှင်းရလို့ရှိရပြင်သူတို့တွေကိုစာဖက်လာနိုင်စေတယ်လို့ကျမယုံကြည်ပါတယ်ဒီကျောင်းမှာလုပ်တယ်ဆိုရင်ဒီကျောင်းကလူငယ်တွေကိုအသိပညာတွေပို့ပြီးတော့တိုးစေတယ်လို့ထင်ပါတယ်ပြီးတော့တယောက်မှာရှိတဲ့အသိဉာဏ်တွေကိုဖလှယ်ခြင်းအပြင်တယောက်သိတာနဲ့တရားသိတာနဲ့မတူပါဘူးဒါကြောင့်သူဒီမှာကြည့်တဲ့တရားကလည်းသူတငယ်ချင်းပတ်ဝန်းကျင်တွေကိုမျှဝေခြင်းအပြင်ပို့ပြီးတော့စာဖက်အကောင့်တွေပတ်ဝန်းကျင်ဖြစ်လာမယ်လို့ကျမယုံကြည်ပါတယ်ဒီကျမညာအခုလိုကျင်းပပေးတယ်ပြန်ကြရင်လည်းပြည်သူ့ဆက်စပ်ဦးစီးဌာနနဲ့အတူအစိုးရနှိပညာကောလိပ်ကအကြီးအကဲဌာနဆရာတွေကိုလည်းကျေးဇူးတင်ပါတယ်လို့ကျွန်တော်ပြောရချင်ပါတယ်ဒီသတင်းကိုကြောက်ဝခရိုင်ပြန်ဆက်မှပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ